November 9ရက်နေ့၅နိုင်ွယ်လောက်ကမန္တလေးတိုင်းမရရမြို့နယ်ဟင်းတာကုန်းကျေးရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်ခဲရာနောက်တေတကံပြည်သူ၂ဦးသေးဆုံးက၅ဦးထပ်မင်းနဲ့တရားရရှိခဲတယ်လို့သိရပါတယ်စစ်တပ်ကတပ်ဆွဲထားတဲ့နေရာလေးငါးခုလောက်ရှိပေမဲ့ဘဲကနေပြည့်တဲ့ဆိုတာတော့မသိရသေးကြောင်းလက်နက်ကြီးထိမှန်လို့ဟင်းတာကုန်းရွာကရွာကနေ၂ဦးတော့နေရာမှရင်ဆုံးသွားပြီး သူတို့ဘသူဘွားဆိုတာကိုစုံစမ်းနေဆဲဖြစ်တယ်လို့မရီယာမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တူက DBB ကိုပြောပါတယ်စစ်ကောင်းစီတက်ကပြခလိုက်တဲ့လက်နက်ကြီးကြီးထိမှန်လို့ဟင်းတာကုံချေဝါကအမျိုးသားတယောက်နဲ့အမျိုးသမီးတယောက်နေရာမှရင်ပွဲချင်းပြီးသေဆုံးခဲ့ပြီးအသက်65နှစ်အရွယ်အမျိုးသမီးတူအပာဝင်ဒေသခံပြည်သူ၅ဦးထပ်မင်းနဲ့ထိခိုက်ဒဏ်ရာရရှိသွားခဲ့ကြတယ်လို့ဆိုပါတယ် ပြည်သူ့ပန်းအိမ်ွေလေမိလောင်ပြက်စီကုန်တယ်လို့မရီယာမျိုးနဲ့ပြည်သူကွယ်တပ်ဖွဲ့ရဲ့ပြန်ကြားရေးတောင်းခံတူကပြောပေမဲ့အသေးစိတ်တော့မတိရသေးပါဘူးမရီယာမျိုးပလုံးခွေနဲ့ထီတော်မူခြေရွာအပါဝင်ခရ195တပ်တွေကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပတ်ဝန်းကျင်ခြေရွာတွေကိုလက်내ကြီးတွေနဲ့နေစဉ်ပိတ်ခတ်နေလို့ထောင်ချီတဲ့တေသခံပြည်သူတွေဟာနေရာစွန့်ခွာပြီးဘေးလွတ်ရာကိုထွက်ပြေးနေကြရတယ်လို့လည်းသူကစပြောပါတယ်ရှင်